Hello အခုတို့ပိုင်ရဲ့ပင်အောက်ကိုကြည့်အောင်နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော် UR ချိန်မယ် UR ချိန်မယ်ဆိုတော့ပိုင်ရဲ့ပင်အောက်တွေကိုတီးမှရမှာအဲ့ခါကျတော့ပင်အောက်ကတော့ဒီ3ပင်ပဲချိန်မှာပါเนาะဒီမှာ ground ရှိတယ်เนาะဒီဘက်အစွန်ဆုံးပင်ညာဘက်ပင်တန်းရဲ့ဒီ3ပင်မြောက်ပေါ့နော်အဲ3ပင်မြောက်ဒီကောင်ဒီ ground ဖြစ်မယ် ground ပင်ယူမယ်ပြီးတော့ UR ရဲ့ transmit နဲ့ receive ရှိပါတယ်เนาะအဲ transmit တစ်ခု receive တစ်ခုရှိမယ်အဲ့တော့ UR ရဲ့ transmit ကိုUSB DDY ရဲ့ RH နဲ့ချိန်မယ်ပြီးတဲ့ခါကျဒီကောင်ရဲ့ RH ကိုဟိုကောင်ရဲ့ TH နဲ့ချိန်မှာပေါ့နော်အဲ့ဒါဘယ်လိုပဲချိန် TH RH ကတော့အဲ့လို crossing ချိန်ပြရတာเนาะဒါကသူရဲ့ pin out ဒါကျွန်တော်ချိန်မဲ့ဒါ USB to DDL connector ပေါ့အဲ့ခါကျတော့သူကဘာချိန်မလဲဆိုတော့ ground ပင်ချိန်ရမယ်ခုနပြီးတော့ DH နဲ့ RH ဆိုရတယ်ကျွန်တော်ဘာမှမလို့ဒီမှာတခုသတိထားမှာ48 set က3.34ဒီလိုအပေါ်ချိတ်တိုင်းဒီ jumper ဒီဘက်ချိုးလိုက်ရင်5 volt ပေါ့နော်ဒါတော့ instruction ဖတ်ကြည့်စမ်းကြည့်ပေါ့နော်တကယ်လို့ volt မမှန်လို့ရှိရင်စာတွေကပေါက်ကြရတယ်ပြနေလိမ့်မယ်ဟုတ်ပြီတကယ် communication ကတော့ဒီတိုင်းပါပဲ ground ပင်အပေါ်မှာချိတ်လိုက်တယ်ပြီးလို့ရှိရင်ဒီဘက်က DH ကိုဒီဘက်က RH နဲ့ချိတ်တယ်ဒီဘက်က RH ကိုဒီဘက်က DH နဲ့ချိတ်တယ်ရပြီဒီဘက်က computer နဲ့ USB ကိုတွားမယ်เนาะလက်တွေ့ဆင်ထားတာလေးကြည့်အောင်ဒါက raspberry ပိုင်းပေါ့နော်ဒါ raspberry ပိုင်းကိုအခု UR ချိန်ထားတယ် UR ချိန်ထားတယ်ဆိုတော့ဒီဘက်မှာပင်3ပင်နဲ့ချိန်ထားတယ်ပင်3ပင်ဒီဒီဘက်ကညာဘက်အစွန်ဆုံးပင်ဒီ ground ပင်ဖြစ်ပြီးတော့ဒီဘက်ကအလဲကအဖြူပင်ဒီ raspberry ပိုင်းရဲ့TH ဖြစ်မှာပေါ့နော်ဒီဘက်ကအစွန်ပင်ကတော့ raspberry ပိုင်းရဲ့ RH ပေါ့နော်ဒီကောင်ကိုဘာနဲ့ချိန်ထားလဲဆိုတော့ဒီမှာကျွန်တော်တို့USB to DDY ဒီကောင်နဲ့ချိန်ထားတယ်ဒီကောင်ကYB05 ဆိုတဲ့ကောင်ပေါ့နော် YB013 လည်းရ USB to DDL အဲ့တော့ ground ရဲ့ DH ရဲ့ RH ရဲ့ကိုကျွန်တော်ချိန်ထားတယ်ဟုတ်ပြီပြီးတော့ဒီကောင်ကိုအခုဒီမှာ computer နဲ့ USB မှာချိန်ထားတယ်ပြီးရင်ဒါဆို computer ပေါ်မှာတို့တွေ Putty လိုကောင်မျိုးဖွင့်မယ်ဒါမှမဟုတ်ရင် screen သုံးပြီးတော့ communication လုပ်ကြည့်အောင်ဟုတ်ပြီအခုတစ်ခေါက်တော့ကျွန်တော် raspberry ပိုင်းကို bootloader ပဲထည့်ပြီးတော့เนาะ bootloader command interface ရောက်လာအောင်လို့ကျွန်တော်စမ်းကြည့်မှာဖြစ်ပါတယ်အဲ့တော့ raspberry ပိုင်းကိုရှေ့မှာပြတဲ့အတိုင်းပဲ UART connection ချိန်ပြီးတဲ့အချိန်မှာ computer နဲ့ USB မှာထိုးလိုက်မယ်เนาะ USB မှာထိုးပြီးဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ Putty ဆွဲကောင်ရှိတယ်ဒါ Windows မှာလည်းရတယ်เนาะဒီ Linux အတွက်ကျွန်တော်အခု download လုပ်ထားတယ်အဲ့တော့ serial ရွေးပေါ့เนาะ serial ရွေးမှာ configuration ကိုကျွန်တော်ပြမယ် SSH serial ရှေ့ serial ရွေး serial မှာကျွန်တော်တို့ USB တက်လိုက်တဲ့ကောင်ရှိတယ် USB တက်လိုက်တဲ့ကောင်ဒီဘယ် port မှာလဲဆိုတော့ ls dev ddy acm ဒါမှမဟုတ်ရင် USB မှာဖြစ်မှာပေါ့နော် u ဆိုရင်ဒါတို့ connection မချိန်ရသေးဘူးအခုတို့ကျိုးတက်လိုက်မယ်ကျိုးတက်လိုက်ရင်DD1 USB 0ဖြစ်သွားပြီပေါ့နော်အဲ့တော့ DD1 USB 0ဆိုရင်ဒီမှာ DD1 USB 0ထားဒီမှာ baud rate က1.5 200ထားပေါ့နော်ပြီးတဲ့အခါကျရင်ဒီမှာ login ကprintable output ဆိုပြီးတော့ယူထားလိုက်ရင်ရတာပေါ့နော်ဟုတ်ပြီအခုကတော့ကျွန်တော်ဒီမှာ setting ကဒီမှာယူထားပြီးသားเนาะကျွန်တော် setting တစ်ခုကိုပြီးစေ့ထားလိုက်ပေါ့အခုဒါ load လုပ်ပြမယ်ဒါဆို setting က serial မှာကျွန်တော် device DD1 USB 0 baud rate 1.5 200နဲ့login မှာဒီဓာတ်လေးလုပ်လိုက်မယ်เนาะ login မှာဒါ printable output ပေါ့เนาะ printable output လေးယူထားမယ်ပြီးရင်ဒါလေးကိုစေ့လိုက်မှာပေါ့เนาะဒါဆို login ကိုပြန်ကြည့်ဟုတ်ပြီ printable output ပေါ့เนาะဟုတ်ပြီဒါဆိုရင်ဒါကိုရွေးပြီးတော့ open ကိုနှိပ်လိုက်ရုံပဲเนาะဒါဆိုရင်ကျွန်တော်တို့က UART communication ချိန်ထားပြီ computer နဲ့လည်းတက်ထားပြီတိုးတော့ဘာမှပေါ်မလာသေးဘူးပေါ့เนาะဘာမှပေါ်မလာသေးဘူးဆိုတော့အခုချိန်မှာကျွန်တော် raspberry ပိုင်း power ဖွင့်မယ် power ဖွင့်ပြီးတော့auto boot တွေဝင်မသွားအောင်လို့ကျွန်တော် boot loader တွေပဲဝင်သွားအောင်လို့ enter ကိုကျွန်တော် hit နေလိုက်မယ်เนาะ power ဖွင့်လိုက်ပြီးရင်ကျွန်တော် enter ကို hit ထားလိုက်မယ်enter မှာမဟုတ်ပါဘူး key ကြိုက်တဲ့ key တစ်ခု hit လို့ရเนาะဒါဆိုရင်ကျွန်တော်တို့ရဲ့ run robotic boot loader တက်လာပြီเนาะဒီက command တွေ Linux command တွေနဲ့မတူ boot loader command တွေပေါ့เนาะဒါ boot loader အခန်းမှာပြောခဲ့တဲ့ဟာတွေပဲเนาะဒါပြီးရင်ကျွန်တော်တို့ကအခန်းနဲ့ image ကို boot down လုပ်ရမှာပေါ့เนาะ boot i command မျိုးနဲ့ပြီးတဲ့ခါကျတော့ argument တွေdevice free block တွေmodule တွေinit run fs တွေကိုပါကျွန်တော်တို့က kernel တွေကို pass ထည့်ပေးရမှာပေါ့เนาะ memory မှာနေရာချပြီး load ခေါ်ရမှာဖြစ်ပါတယ် okay ဒီလောက်ဆိုရင်ကျွန်တော်တို့ kernel ဘက်ကိုတွားပြီးတော့ကူးတင်တဲ့အလုပ်လုပ်မယ် memory ကိုပြန်ဖြုတ်ပြီး kernel ထည့်မယ်